มิงลาวะครับมิงลาวะရှင်วีโอเอทีวีแมกซีนซีซั่น5โจซบาเลยရှင်วีโอเอมะมาทีวีตะรินหลอบาวินวีโอเออาชยุบินตันจาซีซั่นนี้กูอีชาเสร็จตรีจูรุกะนี่นี่เซ็นน่ะเสร็จลีนาอยู่ปะโลทุ่นล้นเบ้นี่บาเลยนี่เซ็นเนี่ยคนละนายไดมามะม้าบ้านซีซั่นเด็กกูตินเสร็จไปพี่รอนอกนี่เนี่ยซีซั่นเด็กไม่เปียงเห็นทีอัจฉิงๆแท้มันทุ่นล้นเบ้นี่บาเลยดังนั้นกูตั้งท้ายอยู่ดีนี่ทีวีแมกซีนซีซั่นมาเบ้เจ้าหยังตินเสร็จไปเมสร้าย
ဒီလိုသမားလေသမားလို့ရှောင်းလို့ခုစက်ငါးနှစ်မြောက်ကန္နာသတင်းနဲ့အတူရခိုင်ပြည်နယ်မောင်းတော်မြို့နယ်အတွင်းမွတ်စလင်လူနည်းစုတွေကိုပြစ်မှတ်ထားပြီးအကြမ်းဖက်တိုက်ခိုက်မှုတွေရှိခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့စိုးရိမ်နဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆရာကြီးကလေးဖြစ်အရေးပေါ်ကူညီဆရာညီနိုင်ရေးမှုလည်းဖြစ်တဲ့ဖေလာရီအမော့စ်ကကြေညာချက်ထုတ်ပြန်လိုက်တ
တဲ့ကောက်နှုတ်ချက်တွေကိုတင်ဆက်ပေးဖို့စီစဉ်ထားပါတယ်ခင်ဗျာ။ကောင်းပါပြီရှင်။မြန်မာနိုင်ငံကပုတ်ပါတောင်ဒေသဟာရေမြေရာသီဥတုမျှတာကောင်းမွန်ပြီးအနီးတစ်ဝိုက်ကပြည်သူတွေအားထားရဖြစ်ခဲ့ပေမဲ့တစ်တောပြုံးတိမှုတွေကြောင့်မလို့သဘာဝပတ်ဝန်းကျင်ထိခိုက်မှာကိုဒေသခံတွေစိုးရိမ်မှုရှိလာပါတယ်။ဒီ human development မှာနော်လူတွေရဲ့ဖွံ့ဖြိုးမှုရတော့ဟလာခီးသွားလိမ့်လာမယ်။ဟလာနောက်ပြီးတော့ဒီလဲမယ်ပတ်မယ်ဒါတော့ကောင်းပါတယ်ကျွန်တော်နိုင်ငံတွေလည်းကောင်းပါတယ်ဒေသဖွံ့ဖြိုးမှုလုပ်ငန်းတွေရဲ့ဒေသခံတွေပေါ်ချိုးတက်ရောက်မှုဆန့်စစ်ခြင်းနဲ့ဒေသခံတွေကြားသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးနှိုးချမှုရှိအောင်အသိပညာပေးရင်ပုတ်ပါတောင်စိမ့်လန်းစုပြည့်ရေးနဲ့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆောင်ရွက်နေတဲ့ပုတ်ပါတောင်ချစ်သူများအသင်းရဲ့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုင်ရာတာဝန်ခံဦးရဲဝင်းအောင်ကို VOA ရန်ကုန်ရုံးခွဲတာဝန်ခံကိုသားညုံကတွေ့ဆုံမေးမြန်းထားတာကိုလည်းအပြည့်အစုံရှုစားကြရမှာဖြစ်ပါတယ်ရှင်ဘတ်စင်စီစဉ်ဖြင့်အမေရိကန်အီဒီယန်သုံးလုံးများအင်္ဂလိပ်စာသင်ခန်းစာအစီအစဉ်နဲ့ကမ္ဘာတော်ကထင်ရှားကျော်ကြားသူတွေနဲ့လူပညာရှင်တွေရဲ့သတင်းဒူဒူထော်ထော်တွေကိုပြောပြပေးနေတဲ့သက်တမ်းရောင်သတင်းလာကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာကိုသိန်းထိုင်ဦးရဲ့အခုရင်ဆုံးတော့ပြီးခဲ့တဲ့သတင်းပတ်တွင်မြန်မာနဲ့ကမ္ဘာတဝန်းအထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြကြအောင်လားရှင်။ကောင်းပါပြီခင်ဗျာ။အလုတ်သမားနဲ့လယ်သမားတွေဥဆောင်ပြီးလူထုအလုံးပါဝင်ခဲ့တဲ့ထောက်သွားပြီးရေတော်ဘုံ85နှစ်စင်ရတုအခမ်းအနားကို NLD နိုင်ငံကြီးတွေ88ခေါင်းဆောင်တွေတက်ရောက်ခဲ့ကြပြီးဒီရေတော်ဘုံဟာလူငယ်တွေမမေ့သင့်တဲ့လှုပ်ရှားမှုအဖြစ်မှတ်တမ်းတင်ခဲ့ကြပါတယ်။ရခိုင်ပြည်နယ်မောင်းတောအချမ်းဖတ်မှုတွေနဲ့ပတ်သက်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆန်ရအကြီးအကဲ Valerie Almost ကစိုးရိမ်တဲ့အကြောင်းနဲ့စုံစမ်းစစ်ဆေးပေးဖို့တောင်းဆိုလိုက်ပါတယ်။ကမ္ဘာတဝန်းလွတ်လပ်မှုအဆင့်တွေကိုစောင့်ကြည့်နေတဲ့ Freedom House အဖွဲ့ကြီးကမြန်မာနိုင်ငံရဲ့လွတ်လပ်မှုအဆင့်ကိုမနစ်ကတည်းကဓမ္မပို့ပြီးတော့ပေးလိုက်ပါတယ်။ဒီလိုတပတ်အတွင်းထူးခြားတဲ့သတင်းတွေကိုမက်ခင်ဖြူတွေကတင်ဆက်ပေးပါလိမ့်မယ်ခင်ဗျာ။ရန်ကုန်မြို့မေဓမ္မလန် MCC ခန်းမမှာဇန်နဝါရီလ22ရက်နေ့ကကျင်းပတဲ့1300ပြည့်အရေးတော်ဘုံစင်ရတုအခမ်းအနားကိုအလုတ်သမားလယ်သမားအခွင့်အရေးကျောင်းသားသမဂ္ဂရက်တည်ရေးတိုင်းဒါပေါင်းစုံဘာသာပေါင်းစုံသွေးစည်းညွညွရေးဆိုတဲ့ရည်မှန်းချက်တွေနဲ့လှုပ်ဆောင်ခဲ့တယ်လို့အခမ်းအနားစီစဉ်သူတွေကပြောပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်နိုင်ရကခေါင်းဆောင်တွေဖြစ်ကြတဲ့သူရဦးတင်ဦးဦးဝင်းတင်88ပွင့်လင်းလူအဖွဲ့စီခေါင်းဆောင်ကိုမင်းကိုနိုင်တို့လည်းတက်ရောက်ပြီးတော့အမှားစကားပြောခဲ့ကြပါတယ်။1938ခုနှစ်က1300ပြည့်ရေတော်ဘုံဟာရေနံမြေအလုတ်သမားအခွင့်အရေးအတွက်အလုတ်သမားတွေလှုပ်ရှားမှုနဲ့စတင်ခဲ့တဲ့သပိန်ပေါင်းဆန္ဒပြမှုကနေကျောင်းသားလှုပ်ရှားမှုနဲ့ဆက်ဆက်ပြီးတန်ဃာတော်တွေလယ်သမားတွေပြည်သူတွေပါပူးပေါင်းပါဝင်လာခဲ့တဲ့ကိုလိုနီခေတ်အတွင်းအကြီးမားဆုံးလူထုလှုပ်ရှားမှုတစ်ရပ်ပဲဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မောင်းတော်မြို့နယ်အတွင်းမွတ်စလင်လူနည်းစုတွေကိုပစ်မှတ်ထားပြီးအကြမ်းဖက်တိုက်ခိုက်မှုတွေရှိခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့စိုးရိမ်တဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြီးအကဲလည်းဖြစ်အရေးပေါ်ကူညီရေးဆိုင်ရာညှိနှိုင်းရေးမှုလည်းဖြစ်တဲ့ Valeria Amos ကကြာသပတေးနေ့ကကြေညာချက်ထုတ်ပြန်ပါတယ်ရခိုင်ပြည်နယ်အတွင်းကအရက်သားတွေရဲ့ဘေးကင်းလုံခြုံရေးအတွက်အာမခံဖို့နဲ့တိုက်ခိုက်မှုနဲ့တိုက်ဆုံမှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးဗမ်းမလိုက်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့ Valeria Amos ကမြန်မာအစိုးရကိုတိုက်တွန်းပါတယ်မြန်မာအစိုးရတာဝန်ရှိသူတွေကတော့ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့ကမောင်တော်မြို့နယ်
ခေမြရဲခင်းနေမြေလုံးကျုံရေးပူပါအဖွဲ့ခင်းလက်သွားနေတဲ့အချိန်ဒုချီယာတဲ့ရွာသားတွေကအုပ်စုဖွဲ့အချက်ဖက်တိုက်ခိုက်ခဲ့တဲ့အတွက်ရဲတပ်ချက်ကြီးတအူးတနတ်တလက်ခေရတချို့နဲ့အတူပျောက်ဆုံးနေတဲ့အကြောင်းသတင်းထုတ်ပြန်ပါတယ်ဒီဖြစ်ရတဲ့ပတ်သက်လို့အေဘီသတင်းဌာနရဲ့ဖော်ပြချက်ဟာလည်းမှားယွင်းတဲ့အကြောင်းတုံ့ပြန်ဖြေရှင်းထားပါတယ်ရှင် ပြည်ကနေ2012ခုနှစ်အတွင်းကမ္ဘာတဝန်းလွတ်လပ်မှုအတိုင်းအတာကျဆင်းခဲ့တယ်လို့ကမ္ဘာတဝန်းလွတ်လပ်မှုအခြေအနေကိုစောင့်ကြည့်လေ့လာနေတဲ့ Freedom House အဖွဲ့ကပြောလိုက်ပါတယ်။လွတ်လပ်ခွင့်အပေးဆုံးကိုတမတ်အချိုးဖောက်ဆုံးကိုခုနှစ်မတ်အဖြစ်သတ်မှတ်ထားတဲ့အစီအကစားမှာမြန်မာနိုင်ငံရဲ့နိုင်ငံရေးလွတ်လပ်ခွင့်ကို6မတ်လို့သတ်မှတ်ထားပြီးအရက်သားလွတ်လပ်ခွင့်ကို9မတ်လို့သတ်မှတ်
Nego, Sauti Lilani, Freedom House of Hoye, Se Kasama, Popia Tavare. Malaysia Nangama, the Yamawe, Layao Nita in the Rego, Malaysia Anabai, Satin, Nain Ninevi, Mimanaganari, a Bawe, the Yamwe, Layao Nita in the Tongaya Jo, the River Tre Pansi Kangayavare. ပြည်ခဲ့တဲ့အင်္ဂါနေ့ညပိုင်းကစတင်ပြီးပြပကလှုပ်လာလှုပ်တဲ့သူရာပေါင်းများစွာကိုမှတ်တမ်းမှတ်ရရှိမရှိမလေးရှားရဲတွေကစစ်ဆေးဖမ်းဆီးခဲ့တာဖြစ်ပါတယ်အလို့သမားမြန်မာနိုင်ငံအလဲပိုင်းကပုတ်ပါတောင်ဒေသဟာအနီးပတ်ဝန်းကျင်မိုးခေါင်ရေရှားရဝန်းဒေသတွေထက်ရှင်ရင်ရာသီဥတုမျှတာကောင်းမွန်တဲ့နေရာဖြစ်ပါတယ်။ဒါပေမဲ့လည်းတောင်ယာခုတ်ထွင်တာတွေသစ်တောပြုံးတိမှုတွေကြောင့်မလို့ကောင်းမွန်တဲ့ရာသီဥတုနဲ့ရေရရှိမှုပြည့်ဝလာမှာကိုဒေသခံတွေကြားစိုးရိမ်မှုတွေရှိလာပါတယ်။ဒီအတွက်လည်းပုတ်ပါတောင်ချစ်သူများအသင်းဆိုတာဖွဲ့စည်းပြီးတော့ပုတ်ပါတောင်စိမ့်လန်းစုပ်ပြေးရေးနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေလှုပ်ကိုင်နေကြတာတွေ့ရပါတယ်။ပုတ်ပါတောင်ချစ်သူများသိရဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာတာဝန်ခံဦးရဲဝင်းအောင်ကိုပုတ်ပါဒေတာရောက်ခဲ့တဲ့ကိုသားညုံကတွေ့ဆုံမေးမြန်းထားပါဗျ။အပြည့်အစုံကိုရှုစားနိုင်ပါပြီရှင်။ကိုရဲဝင်းအောင်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။ကိုရဲဝင်းအောင်တို့အခုလုပ်နေတဲ့ဒီဟိုပုတ်ပါတောင်ချစ်သူများအသင်းပေါ့နော်။ဒီအသင်းလေးကိုစပြီးတော့ဟိုလှုပ်ဖြစ်သွားကြတဲ့စိတ်ကူးစိတ်တန်းလေးပေါ့။အဲ့ဒါလေးနဲ့ပတ်သက်လို့အရင်ရှင်းပြပေးပါလား။ဘယ်လိုလှုပ်ဖြစ်သွားလဲဆို။ဟုတ်ကဲ့ပါ။စိတ်ကူးစိတ်တန်းဆိုတော့မှန်တကယ်ကတော့ကျွန်တော်တို့ကပုတ်ပါတောင်ကိုချစ်တယ်ဆိုတာကမွေးကလေးကချစ်ခဲ့တာပါ။ဘာဖြစ်လို့လဲဆိုရင်ပုတ်ပါရေကိုတောက်ပြီးပုတ်ပါအေးကိုခိုးလုံလာခဲ့တဲ့ကြောက်ပလောင်းသားတွေဆိုတော့မွေးကလေးကချစ်ခဲ့ပေမဲ့ချစ်ခွင့်ပန်လို့ချစ်ခွင့်မရခဲ့ဘူးပေါ့ဗျာ။ဘယ်ချိန်မှရခဲ့လဲဆိုဒီဘက်ပွင့်လင်းရာဒီမှာရခဲ့တဲ့ခါကျတော့2012 September လမှာမှဒုပုတ်ပါတောင်ကိုတော့ပြည်ဝင်ချစ်ခွင့်ရအောင်ချစ်ကြမယ်ဆိုပြီးတော့ဘာဖြစ်လို့လဲဆိုရင်လေပုတ်ပါတောင်ကိုဟဲ့လားဟိုကအနိုင်ကျင့်ဒီကအနိုင်ကျင့်ဟိုကလာပြီးတော့ထိတ်ကွက်ဒီကလာပြီးတော့กระดงยิกဆိုတာမျိုးတွေခဏခဏကြားလာတဲ့ခါကျတော့ဒုပုပ္ပန်းတောင်ချစ်ကြမယ်ဒုပုပ္ပန်းတောင်ကာကွယ်မှဖြစ်တော့မယ်ဆိုပြီးတော့ပြောမယ်ဆိုရင်တော့အဲ့လိုအဲ့ရနေပြီးတော့စာပြီးတော့အဲ့စင်သာဖြစ်လာတာပေါ့နော်ဒီတောင်ရတာပါအဲ့တော့ခုနပြောလို့ဟိုထိပါလာတယ်ဆိုတာကဘလို့အခြေအနေမျိုးလဲဥပမာတစ်ခုနှစ်ခုလောက်ပြောပြလို့ရမလားဟုတ်ကဲ့ဥပမာဆိုရှင်ဗျာဒီပုပ္ပန်းတောင်အရှိတောင်ထိပ်ရဲ့ပုပ္ပန်းတောင်ထိပ်ရဲ့တကယ်အထီးကနေကတက်တော်ကောင်းတဲ့နေရာပေါ့နော်အရှိတောင်ဘက်မှာဟာလာဒီလက်ဖက်ဆိုင်ခင်းဆိုတာကြီးကိုစီမံကိန်းကြီးလုပ်လိုက်တဲ့ခါကျတော့တကယ့်ကိုတစ်ပင်တောပင်တကယ့်ကိုအုတ်ဆိုင်တိုင်းတစ်တော်ကြီးကိုဒီကတော့တော့လှည့်ပလိုက်တယ်လှည့်ပြီးတော့လက်ဖက်ဆိုင်မယ်ဆိုပြီးလုပ်လိုက်တယ်လုပ်လိုက်တော့ဒါဆိုရင်ရှင်းပြန်ကျွန်တော်ပုံမှန်တောင်းထိတ်ခွက်ခံရတာပဲဟုတ်ကဲ့တော်တော်နှမျိုးစရာကောင်းတာပဲဒါကြီးဒီအတွက်ကျွန်တော်တို့အကျိုးဆက်ကိုခံစားမှာတို့ပုံမှန်တောင်းအရေးကိုခိုးနေတယ်တို့ကြောက်ပလောင်းသားတွေတို့ပုံမှန်တောင်းဒေသသားတွေခံစားမှာပဲတို့မကာကွယ်ရင်ဘယ်သူကာကွယ်မှာလဲတို့မချင်ရင်ဘယ်သူချင်မှာလဲဆိုတာမျိုးပေါ့နော်တဖက်မှာခုနကလိုမျိုးလက်ဖက်ဆိုင်ခင်းတို့ဘာလို့လှုပ်လာတဲ့ခါကြတော့ဒီရှိနေတဲ့ဒေသခံတွေအတွက်ကရောအကျိုးမဖြစ်နိုင်ဘူးလားဒေသခံတွေအတွက်ကဖြစ်လာမဖြစ်လာဆိုရင်စဆိုင်တုန်းကတော့ကျွန်တော်တို့ကဒါသူးစရာရှိပါတယ်တွန်းတော်လည်းအခုတော့အဖြစ်ပေါ်ပါပြီလုံးဝမဖြစ်ပါဘူးဘာလို့မဖြစ်လဲဆိုရင်ကျွန်တော်အဲ့လက်ဖက်ဆိုင်ခင်းဟာဒီသူတို့စိုက်ထားတာဆိုရှင်အလင်းကနေရှိဘူးဒါမဲ့လက်ဖက်ပင်ကတတော်မကျော်ပါဘူးခင်အဆင်မပြေဘူးမဖြစ်ပါဘူးဒါပေမဲ့ကျွန်တော်တို့တော့ပြုံသွားတာဒါလည်းကျွန်တော်ဆုံးရှုံးသွားတာလည်းဒါဖတ်တယ်ပါလေဟုတ်ကဲ့ကိုရဲဝင်းအောင်ကဒီနေကန်လေးဖြစ်တဲ့ကာကျတော့ဒီပုပ္ပာတောင်ဒေသတဝိုက်ပေါ့နော်ဒီရာသီဥတုအပြောင်းလဲကဘယ်လောက်ထိမြန်မြန်ဆန်ဆန်ဖောက်ပြန်မှုတွေရှိလာလဲဘယ်လောက်ထိဒေသခံတွေပေါ်မှာရိုက်ခတ်မှုရှိလဲအခြေအနေတွေကအများကြီးရှိပါတယ်ခင်ဗျာ
ไม่ใช่ไหมสิเจนเราเงี้ยเงี้ยนะว่าสุดสิบปอบ้าตองจับปลาหนีไปแล้วจีบปอบ้าตองเชี่ยวยาวเลยด่านเนี่ยยาที่สุดยังเปล่าเลยสิไอ้ยังกูเส้นสั้นไปแล้วนะนี่ก็นี่เลยมาทำมาด้วยนี่เลยไม่ชัวร์ปอบ้าตองมีเฮ้สุดสิบนี่เลยจับปลาหนีไปแล้วกันตัวอะไรกันตัวมีปอบ้าตองยาวด่านเนี่ยนี่เลยก็สวยมาเลยแล้วตัวเราอยากที่รู้เปล่าเลยไปแล้วกูเนาะอันนู้นพอเปล่าเนาะยาที่รู้เปล่าเลยจริงเลยตัวก็ว่าเออบุเชงหาสุเชงมีแต่ตัวอะไรปะเนาะเราที่เชื่อกันเลยยี่ยาชิมปุ๊บบ้านเราหาแต่แกกูนัดดาวนูเบียวเราหนักกันนี่เบียวต้องบ้านเราเยี่ยนนี่เบียวนู่นนี่ชาเลยเดี๋ยวเส้นยี่เส้นยี่นี่เส้นเส้นยี่นี่ทั่วไปเลยไอ้เส้นเส้นยี่นี่ปุ๊บบ้านเราที่ตากันตัวไอ้ก็จะบ้านเราดูจะบ้านเราทำยาวแต่แกกูอันนี้ปุ๊บบ้านเราหิ้วชาเลยนู่นนี่ต้องโดนนี่แกละปะสักครั้งเราชิลไปฮะปุ๊บบ้านยี่ชิลเราบีบยาวลงยังกว่าตัวละ ผู้กระเดียสินใจชีวิตจันทร์รู้บุบบ้านเลยแต่การชีวิตจะเกิดบ่ตัวตอนเลยไหมไอ้แต่พ่อแม่ป้าแม่ยืนดิข้างเช่าตัวเลยข้างเช่าดีดีด้วยดิข้างเช่าตัวเลยดีด้วยดิข้างเช่าตัวเลยข้างเช่าจันทร์รู้จะพาเราดาลีไม่เปลี่ยนเนี่ยบุบบ้านอยู่บ่มีอยู่ตรงนี้ด่าบุบบ้านดีด้าตัวไหนมันนิสัยยังไงอยู่ดูอยู่ดามยังไงตัวมาไหมอยู่ฮะอยู่ว่าอะไรอ่ะสมบูรณ์อยู่ว่าอะไรอ่ะไม่ยังอะไรแต่พ่อแม่จันทร์รู้บ่มาทางข้างเช่าโอเคแล
ဒီဖွံ့ဖြိုးမှုရတော့ခီးသွားလုပ်ငန်းတွေဖွံ့ဖြိုးလုပ်ငန်းတွေအများကြီးဖွံ့ဖြိုးလာနိုင်တယ်ဖြစ်လာနိုင်တယ်အနေထားမျိုးပေါ့အဲ့လိုအနေထားမျိုးမှာပေါ့တဘောပေါင်းကျင်တဲ့ပတ်သက်လို့စိုးရိမ်ပူပန်မှုနောက်တစ်ခုကဒေသခံအခြေအနေနဲ့စိုးရိမ်ပူပန်မှုကိုရုံရမှာပါများရှိတယ်ရှိတာပါဗျာဒီရှင်မန်ဒေဗလော့ပ်မန့်ပါမနော်လူလူတွေရဲ့ဖွံ့ဖြိုးမှုအရာတော့ဟာလာခီးသွားတွေလာမယ်
ပြောလို့လည်းဖက်ဆိုင်ဖို့အတွက်ခုတ်နေတယ်လို့လိုက်ခုတ်နေမယ်ဟိုတည်းကြီးနေစောင့်မယ်ဟုတ်လားဟိုတကယ်ဟိုတည်းဇုံကြီးနေလုံမယ်အစာကြီးနေလုံမယ်ဆိုရင်ကျွန်တော်တို့ဒါကနင့်နာမာတော့ကျွန်တော်တို့ဘာမှမမြင်မယ်နင့်နာမာတော့ကျွန်တော်တို့ရဲ့မိခင်ဘုမတော်မယ်အဲ့ဒါမျိုးကိုတော့ကျွန်တော်တို့မလိုလားဥမာပြောအမင်းပြောမယ်ဆိုရှင်ကျွန်တော်တို့ဒီတက်တော်ပညာရှင်ကျွန်တော်တို့ဆရာကြီးဘာဘ
ก็ตอนนี้ไอ้รีสอร์สกูฮอเทลพี่ต้องปิ้วรวมไหมฮอเทลพี่เปล่าเลยรวมไหมส่วนใหญ่เนาะพ่อมาอุ้งวันเดี๋ยวดีละมั้งนั่นก็แบบไปกันก็รวมใหญ่ด้วยพ่อมาอุ้งวันนี้ไปเนาะพ่อป้าอุ้งวันนี้ส่วนเนี่ยยังอีสเซนเนี่ยนั่งคุยตัวไปที่ผมแต่พ่อมาที่ลูมิวโรงงานนี่จะมีรูปโอลามะสุชินที่ด้านการดูดเลือดการดูดยาลามะแต่พักการเรามีรูปพิมพ์มาแล้วเห็นอยู่ละแต่กันนั้นจะเราไอ้กูป้ารีสอร์สกูไปจันทร์ดีอุ้มมาอยู่ด้วยย
ဒီပေါ်ပေါ်တောင်ချစ်သူများအသင်းနဲ့ပတ်သက်လို့မေးခြင်းပါတယ်ပေါ်ပေါ်တောင်ချစ်သူများအသင်းဖွဲ့ပြီးတော့အခုတနည်းကြောကြောကာလတွေမှာအဓိကဘယ်လိုတဘောပေါ်နေထင်သေးနေပတ်သက်လို့ပေါ်ဒါအဓိကဘာတွေများလှုပ်ရှားဆောင်ရမှုလုပ်နေလဲဟုတ်ကဲ့ကျွန်တော်တို့အပြုတ်တဘောအနေနဲ့တက်မြင်ဆိုင်တယ်အပြုတ်တဘောအနေနဲ့တက်မြင်ဆိုင်တယ်ပြီးကြတဲ့နေ့ကကျွန်တော်ဘယ်ဘောင်းအားလုံးတထောင်900နဲ့900
ตีกาเลยแต่ไม่ยุ่ยยานี่เนี่ยอะไรตัวกูเกิดจากเลยเพราะยานี่เนี่ยเลิกจากเลยด่าฮาตบไปแม่มาเลยทุกตอนเลยแต่ว่าบางคนสู้จุดจะจังยังไงจ้ะเนาะอะไรลูกท้องท้องท้องชีท้องชีบีรบแกนตัวเลยขันจ้ะเนาะตัวฉันก็เลยไม่ดีอ่ะฉันรู้ประมาณตอนนี้ประมาณแต่ไม่น่ามาสู้ตัวจังยังไงอะไรจ้ะรู้ว่าไม่ไม่ก่อนอะไร ดีด้านการนี้เนี่ยกูรู้สั้นๆว่าเปลือกสีเลยกูรู้ที่กูรู้สาวนี่เลยปัตยานี่ปัตตาลูกดีด้านการนี้ตัวเราต้องเปลี่ยนหัวเปลือกสีเลยดีด้านการนี้อะไรเนี่ยเป็นความนั่นสิเจ้าหนูรู้หลายเรื่องสิบ้านเลยเพราะหลายเรื่องสิเจ้าหนูรู้ตัวรู้ว่าล่ะกูจะกูเสียกูทำไมกูทราบอยู่ปุ๊บบ้านเราชิดเดปุ๊บบ้านเราเนี่ยนี่ด้วยมันนี่เรื่องรู้ชิดเดปุ๊บบ้านเราเนี่ยที่สั่นเนี่ยรู้เจ้าหนูรู้ว่านี่กูรู้เปล่าเนี่ยนี่รู้
different side, the room, the bubble side. And I generally hope you're the room, and I knew you said Sandy.
ตรงนั้นน้ํายุ่มมันไม่ใช่ปูล่ะแต่ตั้งลงมันไม่เจอมูเนี่ยขาญาတော့ကျွန်တော်တို့ဝန်းနဲ့ဖြစ်ပါတယ်ရှစ်ခင်ပါအရှင်တော့ကဒီဒေတာမှာဒီကိုခင်ဆင်းလက်စုပ်ပြီးဆိုတော့စီမံချက်မျိုးတွေအရင်ဆက်ဆွဲလက်ထက်ကလုပ်ခုရရှိတယ်ဒီအချိန်တွေကတော့ဘယ်လောက်ထိအောင်မြင်ရှိလဲအခုတော့လုံနေလားဆက်ပြီးတော့အခုတော့ဆက်လုပ်တာမရှိဘူးပြတနာလေထုံးစံတိုင်းမဲ့နောက်ပိုင်းတော့ဆက်ပြီးတော့ကျွန်
sama musila. Tahu tu, cenderung ada ni kat sesama. Cenderung ada ni kat sesama. Cenderung ada welcome tu, cenderung ada guru, cenderung ada ni si dia kaji. Nale musi guru, cenderung ada tu si balik. Okay, buang balik. Okay, terdahulu si bagaikan aku leh si lom ni ni, pada lu aku belum ni le. Di selang supi PPP, terdahulu tenen lom ni mahu PPP apa? Terdahulu lom ni ni pada lu aw. Eh, dah lah terdahulu lom ni lah, terdahulu tanah saya bang tu ni, terdahulu le, terdahulu si, terdahulu kan, terdahulu lanyu jenis terdahulu, terdahulu lom ni siapa ni? Okay, ha. Ado aku lom ni lom ni ni pada lu aw, aku sebiji lo, balau ti cetun biji lo, lu tahu sen saja di sini. Cetun jenis ni ada banyak. Jangan lupa macam mana, awal ni. Tapi asyik mian lusi dulu, biar dia lau biar jenah. Kalau dah lepas, jangan lupa kaki kaki sih lah. Kalau lepas dia fan bah, no, fan sih me. Tapi tu, kerja lah. Jangan lupa bawa pada time bih pih dia tu. Jangan lupa fan tu kuku kau pun tu. Pada itu tu sendiri tu. Lumu itu sendiri tu. Kalau tu bawa bawa ni, tengah ni muda tu. Jangan lupa dimasai bah me. Jangan lupa dorang mesti dimasai dah. Ai, dimasai bah me supaya tu. Jangan lupa di jalan tu juga ada masih pun ramu. Pada itu ramu. Lumu itu ramu. Tiba-tiba ni kita, kalau jangan faham jahsi itu nenek tu kete, tu dah lepas di pin bahagian ni, di bawah bahagian ni pada lu di agak ni lu dia, la, nampi lo di tetan ni lu dia, pon, di bawah bahagian lu dia lo tetan lah, wujud siapa ni, ada ni jangan lu ada yang ni susah nampi lo, jangan tu tanah lah, bukan. Kalau dalam di dalam ni tema aku di bawah dalam tenten ini pon, di bawah bahagian ni aku di tenten ni pada lu terus mah tipe ni aku, terus mah luar mesurai senjata mu. Tepat-tepat pun, pelaut itu jadi orang sini belus jual loyang. Okay, kan? Ada ada. Belakang ni, jenuh ni aku di ni dah macam ni jeing bono. Jenuh jeing jenuh di pinjam bi lelup bay. Sebab ni pinjam sini ni kore. Tiada pinjam sini ni jenuh guni down ni bo. Belus sini ni tepat-tepat ni hobi hobi ni di jeing lobi. Nampi lor di bapa di new bapa ni. Tiada pinjam sini bapa orang ye. Nampi uang new tu ye siapa dah ye siapa kucau dulu ye hobi hobi. จริงๆจันทร์เราลงไปแล้วตอนนั้นมีรถเปียเอาเนาะเนเลสเนี่ยปุ๊บมันมีออกมาเลยเร็วเดียวเร็วเดียวเร็วเดียวจันทร์เราลงได้เชิงกันละตอนนี้ด้วยมาไปสิ่งที่จะสุดเนเลสเราดูเนเลสดูร้องดีไปเลยตอนนี้ด้วยมาก็คือลูกแค่ไหนเนี่ยพัตตาลูยาลาเรอว่ายาลาปอนะที่บอกมาเป็นลูกที่กูเปลือกจีน่าอายามีลาลูอันนี้เรียนมีนาเปลือกมีนาอยู่สาวเลยแต่ในนั้นคือเราจีนนั่นเองตอนนั้นเราเรียนรู้ว่าเราสิ่งนี้มาเลยจันทร์เราบาลานซ์สิ่งเราเปลือกเราหนึ
ကျွန်တော်တို့သူတို့ဒီဝါတွေကထင်းခုတ်မယ်ဆိုရင်တနည်းလုံးခုတ်လို့ရှိရှင် ตุ๊ดเซรันน่ะไม่กูเทถ้าใบแม้นั่นน่ะซีไว้นั่นน่ะที่ซีไว้ตะมาติอยากก็ตรุโลบะเนี่ยลาพี่รอตรุเลิกไล่เลยส่วนเย็บปั้นอดอด้วยเนี่ยกูน่ะเปียวเย็บปั้นอดอด้วยเนี่ยเอกาต้องอ่ะเราป่าตัวเลยเราเอาจอกตาเนกันยวากันนี่กูเราซีอยู่ไหนเนี่ยซีอยู่ไหนเนี่ยนับพี่ก็จะทุกสีตาตรุพี่ซี้เป็นตรุก็กองๆนี้กูเว้ยไล่ๆๆๆนี้กูเว้ยตรุก็นากันเนี่ย ถ้าว่าแบบนี้กูจะไปแม่กูดีปุ๊บมาตองตะไบมาปุ๊บป้ากูหมี่กูนี่อยู่บ้านกะ30เนี่ยตัวอย่างสิครับดี30เนี่ยตัวอย่างลงอ่ะมีอะไรอยู่อ่ะฮะเล่นกาจะไม่มีตรุก็ตาเล่สิมีเป้จิบาล่ะเตยสิมียายเบยวาซ้ามายวาเตอได้วนพี่แล้วทิ้งไม่ชูหรอกคลุ้นนี่เฉ็ดมาบ่เอ้ยไอ้หลูမျိုးบ่เนาะเราก็มาจารย์ดีรูแมนรีเซิร์ฟเรซิสกูเลย ဖြည့်စည်းလို့လို့တာပေါ့ဒါကတော့ကျွန်တော်တို့မဖြည့်စည်းနိုင်ဘူးတကယ်လို့ဖြည့်စည်းနိုင်တဲ့ပုံကူများဖြည့်စည်းတယ်ဆိုရှင်ဘုမန်ရက်ဆက်ကိုဖြည့်စည်းရင်ကျွန်တော်တို့ဒီ initial process ကိုလည်းကျွန်တော်ကာဝယ်ရောက်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုရေဝင်းအောင်အခုview ကိုဖြည့်ချပြီးတာကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟာ
ဒီဝီအရှအစီအစဉ်ကမ္ဘာလောကသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန်းသတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာစေဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာစက်ကုန်ကြီးပေါ်ကအထင်ရှားဆုံးဂီတနဲ့နှုတ်ပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဘဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါစေ အမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ရင်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ဒီဝီအရှအစီအစဉ် ကဲမန္တလေးဒီတစ်ပတ်အီဒီယန်အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ဘာအကြောင်းလဲခင်ဗျာပြောပြပေးပါလားခင်ဗျာဟုတ်ကဲ့ပါရှင်အမေရိကန်မှာအသုံးနှုန်းပြောဆိုနေကြတဲ့အီဒီယန်အသုံးနှုန်းများအင်္ဂလိပ်သင်ခန်းစာအစီအစဉ်မှာဆိုရင်တော့ဒီတစ်ပတ် Minglaba, welcome to English American Style. I'm George Groh. Digne, American Tamu Inglisa Sisema, Yampide, Rudi Beare, Fight Go, Chigane, Idiom Atunwigo, Timpia Bima Pipare, Kupitma Uzun, Timpia Bime, Idiom Atunaro. A fighting chance. Pipare, Salumbanga, Ega Taku. F-I-G-H-T-I-N-G, fighting, yampidida, C-H-A-N-C-E, chance ga akwina, so ro, zguaitung ye, daya idiwe garo, yampidde akwina diapo. Idiom sure, dawa idiwe garo, kuku gani, yong twen naize me, akwina diaku, pin naindalu, the kuku go, lona sai, joza me, a chini gale, be me, suye, aumye naime, lala, myolin je, shide, the bom yu pibare. Dini, Josa G. Yagong Yanine, Sure, Debe, Lusuya Maba. Dido Nebatelu, George Rubide Umagu Lila Chichayamba. He has a fighting chance to win the race. But he needs to train a lot. Duga, Pibianwema, Josa Mesui, Yoluro, Mianaimu, Naime Sule, Nine Nine, Dabi Melo, to a dolly, Lichimuro, Luma Pite, Ludibe Yabare, George Rubide Umagu. He has a fighting chance to win the race, but he needs to train a lot. Pick a fight. P-I-C-K, pick ga yuida. E ga tku, F-I-G-H-T, fight ga yampida. So ro, zguai tunye daya idiwe ga ro yampipu yuida po. Idiom sure dewa idiwe ga le shine lu su yang ma wa. Yampipu Sara, Dota Tweon, Ludaku, Sulubare. Dido ne Batelu, George Rupide Umagu, Lila Chijayamba. John picked a fight with the boy next door by snatching food from his hands. Johnga, Enibiga, Kaunigu, Yansare Nine, Let Hegani Mogu, Lupigere, Lilo Dibi Yabare. George Rupide Umagu, Tapiro Nasin Chijayamba. John picked a fight with the boy next door by snatching food from his hands. Ku, now so Jim Jabime, idiot Sungaro. Come out fighting. Pipare, Salumbanga, Lare, no debe yare, C O M E, come go, O U D, out sure, adverb Korea, with the nane dwe, be come out ga, a pingu twelara, F I G H T I N G, fighting a yampida, suro, Zwaitung ye, daya debe ga, yampipi twelara bo. Idiom sure, the white debe garo. Go kayu jegu, go gagwe naimu, satwe krega, kugambu, sindim pita, chumarum yamama, parabian, jarabian chame, and I'm a can shumubi, sigdane, yensai met, bom you, bansga yasuino, pia chejame, chini, mugu, sulura pibari. Diniama, fighting, sure, woha yasa, let the bmb, layan twelara, debe out de, swinging, net satu be, come out swinging, lule, a thong punai mare. Let we wear a sama, let we the man oo, let the be me net, twelade, bosam yugu, yes, see, yes, jimare. Come out fighting at the nepatelu, George Rupide Umagu, Lila Chijayama. Both sides of the debate came out fighting. It was fun to watch. Zagiri Lupe man, Peslunga, and then come Shungbe, a piat chejaro, chigone, puebabe, lutibi yabare, George Rupide Umagu. Both sides of the debate came out fighting. It was fun to watch. Cool English breakdown style American don't in exactly say ma team pia get it don't we got a fighting chance. Pick a fight.
come out fighting. Do Pichabari English American side, Merchant don't any sassy single. View me, my buying internet, Samian Naboma, Tingaza, Sasungu, Sadane, Popia, Pichabari. This is single video Ganile, Payu Nasin, my mari. View me, my buying website, Desagaro, Burmese.boanews.com, Piparishim. Thank you for watching. See you next time on English American Style. English American Style, English Sassy Single, Kulu Jishu Abe Jare Twele, 2 Jinsu. Hey, Kuro, Bessin, Sandy Jar Season, Lebe Jar Makna. Okay, wa? A new Pinyashinwe Pawin, Nanganagama, Timbo, Joja, the Rea, the Rin to Totari, Pupiani, Tatayan, the Rinwa Season, Lecha Babishin. ကိုယ်စားဝင်လိုက်ငါစီစဉ်တင်ဆက်ထားပါတယ်ရှင်ပထမဆုံးတင်ပြခြင်းတဲ့အကြောင်းကတော့မေရီကန်သမ္မတကတော့မစ္စယားအိုဘားမားရဲ့ဘတ်စကတ်ဘောကစားကွက်အကြောင်းပဲဖြစ်ပါတယ်အမေရိကန်သမ္မတဘာရက်အိုဘားမားဘတ်စကတ်ဘောအကစားကိုကြိုက်တာအားလက်ချင်ရတာနဲ့အသိမိတ်ဆွေတွေနဲ့အတူ သူမရဲ့ဘတ်စကတ်ဘောပညာကိုပြသခဲ့ပါတယ်အဲဒီနေ့ကသမရအင်ပြူရောမှာရိုက်ကူးတဲ့ဂျမားရေးနဲ့ညီညွတ်အောင်စားတောက်နေထိုင်ကြဖို့အများပြည်သူအကျိုးပြုတီဗီကြော်ညာရိုက်ကူးနေတဲ့အချိန်မနစ်ကအကောင်ဆုံးဘတ်စကတ်ဘောကစားသမားဆုရရှိခဲ့တဲ့လီဘရွန်ဂျိမ်းစ်ကင်ထားတဲ့ဘတ်စကတ်ဘောဂွင်းတွေကိုသမရကတော့မစ္စယားအိုဘားမားကပေါ်ပါစွာနဲ့ပြေးပြီးတော့ရိုက်ထည့်လိုက်တာကိုရိုက်ကူးထားတာဖြစ
ောင်ခရစ်တက်ဆုချင်းမြင်ခံခဲ့ရပါတယ် water.org အဖွဲ့ဟာကမ္ဘာတဝန်းတောက်သုံးရေးတန်းနဲ့မိလာစနစ်ကောင်းမွန်စွာရရှိရေးအတွက်စွမ်းဆောင်ပေးနေတဲ့ပရဟိတအဖွဲ့အစည်းလည်းဖြစ်ပါတယ်ကမ္ဘာတဝန်းကတတိယနိုင်ငံတွေကိုမကြာခဏရောက်ရှိတဲ့အချိန်တောက်သုံးရေးတန်းမရှိတာကိုသူ့အနေနဲ့အံ့အားသင့်စွာတွေ့ရှိခဲ့ရကအခုလိုအဖွဲ့အစည်းတည်ထောင်ပြီးတော့လုပ်ဖြစ်သွားတာလို့မင်းသားမက်ဒေမွန်းကပြောပါတယ်ဆေဂျော်တက်တေရဲ့အသေးစွဲလူငယ်ပေါ့ပ်ဆိုတော့ Justin Bieber ဟာအရက်တော့ပြီးတော့ကားမောင်းခဲ့တဲ့အတွက်အမေရိကန်နိုင်ငံ Florida ပြည်နယ်မိုင်ယာမီမြို့မှာကြာသပတေးနေ့မနေ့အစောပိုင်းမှာအဖမ်းခံရပါတယ်အမေရိကန်နိုင်ငံမှာအရက်တော့ပြီးကားမောင်းမယ်ဆိုရင်အစိုးရကတရားဝင်ကတ်တတ်ထားတဲ့ပမာဏနဲ့ကြော်တောက်လို့မရတဲ့ဥပဒေရှိသလိုအရက်တော့တဲ့သူတွေဟာအသက်21နှစ်ပြည့်မှာတောက်ခွင့်ရှိတာပါ Justin Bieber ဟာအခုမှအသက်19နှစ်ပဲရှိပါသေးတယ်တကယ်တော့အဖမ်းခံရတဲ့အချိန်က Justin Bieber အနေနဲ့တခြားမူရစ်ဆေးဝါးတွေပါတုံဆွဲထားတဲ့အကြောင်းဝန်ခံပြောဆိုခဲ့တယ်လို့မိုင်ယာမီရက်တပ်ဖွဲ့ကလည်းပြောပါတယ်အဖမ်းခံရတဲ့အချိန် Justin Bieber ဟာညဘက်မှာတရားမဝင်ကားမောင်းပြန်နေတဲ့အချိန်လေးဖြစ်တာကြောင့်သူ့အပေါ်ဆွဲချက်တင်မယ်ဆိုရင်တင်နိုင်တဲ့အမှုတွေကတော့အများကြီးပါဒါပေမဲ့မိုင်ယာမီတရားရုံးကသူ့ကိုဒေါ်လာ2500နဲ့အာမခံပေးပြီးနောက်တစ်နေ့မနေ့မှပြန်လွတ်ပေးလိုက်ပါတယ်ဒါကြောင့်ကနေဒါနိုင်ငံသားဖြစ်တဲ့ Justin Bieber တယောက်တခြားတိုင်းပြည်မှာနေထိုင်စဉ်ဥပဒေကျူးလွန်ခဲ့တဲ့အတွက်လူဝင်မှုကြီးကြပ်ရေးဥပဒေနဲ့ပါညှိစွန်းပြီးဇာတိမြေကနေဒါနိုင်ငံကိုပြန်ရပါတယ် Gossip Tabloid လို့ခေါ်ကြတဲ့ထင်ပေါ်ကျော်ကြားသူတွေအကြောင်းရေးသားနေကြတဲ့တောင်ပြောင်းထွေလာသတင်းစာတွေအပါအဝင်သတင်းဌာနအတော်များများမှာလည်း Justin Bieber အဖမ်းခံရတဲ့ပုံတွေကိုမြန်မြန်ဆိုင်ဆိုင်ပဲထိဆုံးကနေဖော်ပြခဲ့ကြပါတယ်။ဒီသတင်းဘက်အတွက် TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV အစီအစဉ်တွေကိုနေ့စဉ်မနက်9နာရီတိုင်းမှာစီစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်။ VOA TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။